နေအရင်ပူနေတဲ့နေ့တစ်နေ့မှာပေါ့ကွယ်မင်္ဂလာပါဒီနေ့တော့ရေရမ်းပူလို့ရေတွေချိုးပြီးတော့သပင်ညှက်မလားဆိုပြီးတော့တင်လာစဉ်းစားနေတာပါတူတူလေးညှက်လိုက်ရင်ကောင်းမလားဒါပေမဲ့လည်းတူတူလေးညှက်တော့ပါဘူးအမေတင်လေးညှက်လိုက်ပါမယ်ကဲဒါဆိုရင်တော့ဘေးကပြတ်ထားတဲ့ပုံလေးတိုင်းပဲညှက်လိုက်မယ်နော်ကဲစပြီးတော့ညှက်ပါတော့မယ်ဆက်ပြကြည့်ပြပါဦးแกซะบินปองก็เนี่ยหลุปีตั๋วไปดีปုံไม่ตื่นอ่ะดิเป็นแต่ตอนมาตลอดเลยจี้หลุอึนปีเลยปอนเนาะอะคูอ่ะดิลาแห่ปีไปมั้ยมีอ่ะมะล่ะเหรอปုံตื่นโลไม่อยากดีปอนเนาะมีอ่ะมะล่ะดิปုံตื่นโตสั่นเนี่ยยังจ่ายนี่ไอ้ก็เลยยังสั่นอยู่တော့ทีนี้โหยังซ้ําไล่ไปได้มีเปลี่ยนล่ะพี่สุดแล้วปုံตื่นไล่ป่าวมั้ยซะบินนี่โหแห่ปีတော့ปုံตื่นในอาคาจ้ะรู้สิဒီသပင်မှာရေမဆွတ်သလိုပုံသွင်းတာတော့ပို့ပြီးတော့ကောင်းတာပေါ့နော်။ဘာလို့လဲဆိုတော့ရေမဆွတ်သလိုမှာလေမုန့်ဆက်နဲ့ပုံသွင်းလို့ရှိရင်ရှေ့မှာတင်းနီလာညှက်ချင်တဲ့ပုံစံလေးတိုင်းပုံသွင်းလို့ရတာပေါ့နော်။အခုက၆သွားတဲ့အခါကျတော့ကိုလိုချင်တဲ့ပုံစံတော့ပုံသွင်းလို့တိတ်မရတော့ဘူးပေါ့နော်။အဲအနည်းဆက်ဆုံးတူတဲ့ပုံစံလေးကိုပဲတင်းနီလာကပုံသွင်းလိုက်ပါတယ်။အခုဆိုရင်တော့ပုံစံလေးကဘာဖြစ်ဖြစ်ဟိုကြည့်လို့ကောင်းသွားတယ်။ကိုလိုချင်တဲ့ပုံစံလေးရတယ်ပေါ့နော်။အလုံးစုံနဲ့ရပါမယ်